Camacho, ¿no? Indiana, en West Bengal, con la carta de cinco llaves. Hola, ¿qué tal? De ese pueblo, a ver, de ese cane, tengo un día de poner a tu padre. Hola, tengo una en Macali. Tilo ve, ¿no? Tilo ga, tilo que se nanga solo, tilo ga, chetalo, o a chetalo la, chetalo ni po, ¿no? Chetalo ni po. Y, ¿qué nena en el India, nena en el Macali, de tu chamo de tu padre solo, ¿no? Diga, ลูกนี่มุสนิโลเกียวมาล่ะตูรุกะเลยโหมาลูกนี่มุบัวก่อนนี่ก็อเส้นชื่อๆอะหลอเมียวเนเนอะหลอมะเนวอะหลอคงจะเมียวมาดาตูรุเยโหยะแข่งเยเดกะโหมาตูรุเยอะเลทะตะเลตะปุ๊บเนี่ยขึ้นมาหมดเนาะตูรุกะโหไตเซนเนี่ยเตยวามาลุกูมาไตเซนเนี่ยชี้เนี่ยตะเลชื่อชาเลยพอเนาะนี่ก็ได้เสร็จแล้วตูรุก็ชิดตะโลเนี่ยชิดตะโลซา อันนี้ในที่นี้ก็มีอ่ะครับก็อันนั้นมันไม่เข้าป่าวก็จะมีชื่ออ่ะก็จะมีชายอ่ะแล้วก็นั่นแหละชาโลเรียอ่ะครับแล้วมันก็คือว่าเนี่ยถ้าใครได้ใจอันหลอกก็ชื่อโลเนี่ยไล่เนี่ยชื่อโลเนี่ยไล่ก็โลเนี่ยครับอันหลอกจากอ่ะตัวเราอ่ะเนี่ยนั่นไงมาเราใจที่ว่าปูนี่ก็นะปูนี่ใส่ไล่ชาก็นะมันก็จะมีอ่ะ ก็มาปูก่อนแล้วจะปูให้ลูกค้าก็ปูแล้วจะจองก็ปูซื้อมาจองแล้วก็เนาะที่หาไปฟ้าสามมาก่อนแล้วมันได้ไปครับเสร็จแล้วก็ใช้ในการเป็นแป้งเลยอ่ะการแม่เนี่ยลูกเจ้ามาเลยตัวไหนไงยอดได้เลยตัวไหนก็ได้ซ่าสนุกอยู่ก่อนแล้วไอ้ลูกเนี่ยไล่ซ่าอ่ะ ก้าวมาได้ดีซะซะก็ตรุอ่ะที่หาก็มันได้เบรคฟาสต์เนี่ยซาโลชิเราก็จ่ายดาปอนเนาะตัวแห้งจ่ายตัวอาลูเนี่ยแล้วพี่ก็เปยเปาะเตียวเนี่ยเดี๋ยวเช็ดได้ปုံสันမျိုးတော့မတူတချို့တွေကြတော့အာလူကိုပြီးနဲ့အဲ့လိုပေါ့เนาะဘန်းကော်ပြီးဖူးပေါ့အဲ့ဒါလေးနဲ့ဘန်းကော်ပြီးပွင့်နေရောပြီးမှချက်တဲ့သူတွေလေးရှိတယ်အဲ့လိုပေးနဲ့အာလူနဲ့အဲ့လိုတခြားသူတို့ကပါလာလို့ခေါ်တယ်အရွက်တစ်မျိုးရှိအဲ့ဒါ
အာလူရဲ့ပေးရောပြီးတဲ့ချက်ထားတာပေါ့ကျွန်တော်ကပူပူလေးစားရှင်လို့သူကအခုကြော်ခိုင်းလိုက်တဲ့အဲ့ဒီအခုကြော်နေတဲ့ဟာပေါ့နော်ကဲရပါပြီကျွန်တော်အရင်ကြိုက်တာဒီဟာမနေ့ဆိုရင်ကျွန်တော်5ချက်6ချက်8ချက်တောင်အခုကတော့သူတို့ဒီတပွဲမှာ5ချက်5ချက်ပြရပေါ့တကယ်လို့ကဒီဟာနဲ့မဝဘူးထက်လို့လို့ဆိုရင်ထက်မှလို့ရအောင်ပေါ့နော်ကိုကြိုက်တော့မှစားလို့ရတော့ပေါ့ကဲဆွဲပါပြီဗျာအဲ့တော့မရောက်သေးဘူးဒီတန်းကကောက်စားလို့ကောင်းတယ်ကွာလေအာစီလင်းနဲ့ကြော်ထားတာဆိုတော့ပုံပုံလေးလေးနဲ့စားလို့ကောင်းတယ်ကွာသူတို့တော့ကြိုက်တယ်အဲ့မရောက်သေးဘူးကုန်တော့ကဲကုန်မဟဲ့ရပါဘူးအဲ့တော့အာလူးနဲ့ဝင်လို့ပေါ့ပေးနဲ့ရောချစ်တာတောင်းတယ်မဆိုးရဘူးဆရာနောက်တစ်ခုကလေသူကလည်းအလိုဆိုင်မှာလာစားလို့ပြန်ပြဆိုတော့အဲ့တော့တစ်ခါတော့တကယ်လည်းတော့တောင်းရအများကြီးပဲသူကတစ်ခါတော့ပြန်လို့တလိုက်ရယ်ဒါကတော့အချိုခေးအမျိုးစုံပေါ့နော်သူစစ်တယ်ကြောက်တာသူကိုယ်တိုင်လောက်ပြီးတော့ကိုယ်ကဆက်မတည်းရောရောင်းကြတော့ပေါ့ဒီဝင်နေတာဖြစ်ပါရဲ့
20 ဖို့ဘလောက်20ဖို့10တော့ဆိုတော့ဒီမှာပြဿနာတွေ့ရင်တော့နည်းနည်းလည်းများတယ်လို့ခံစားရပဲမြတ်ဒီမှာအနေတန်းဒီမှာအနေထားနဲ့ဆိုလို့ရှိရင်တော့ဈေးတန်နေပဲပြောင်းရမှာပေါ့နော်အဲကျွန်တော်အခုက20ဖို့30ဖို့ဝယ်ရပေါ့ဒီ30ဖို့ဝယ်ခုကတော့ဈေးကိုရောက်ပါပြီ။ဒါချင်းတင်ဟင်းရွက်တွေအသားငါးပဲရောင်းတဲ့ဈေးပေါ့။နေ့တည်းသာချက်ဆမှုတစ်ခါလုပ်နေရပါတော့။မြေဥတီရဲ့ခဲစင်တွေကိုဝန်တီငါတို့လည်းမစိုးပါဘူးဒီဒီမှာကဒီတန်နေနဲ့နည်းနည်းလေးဟာကြာတယ်ဒီနေရာမှာလည်းနည်းနည်းမျိုးဆောင်ရတယ်တန်နေနေရာကိုကြာတော့ငါသိနေရတယ်မစုံဘူးပေါ့နော်ငါကတော့ဒါပေမဲ့ဒီမှာကြာတော့ငါနည်းနည်းဆုံးတော့နည်းနည်းရတယ်ဒီတိုက်တဲ့ငါကိုလေးလို့ရတယ်ဒါလုပ်ကြည့်စေးပေါ့နော်